နေလာပါဒီနေ့ကတော့ကျွန်တော် black sea ထည့်ပြမှာပါနော် black sea လိုက်နေရောရမ်းလို့ပြောတာတော့နေခိုင်းတာပဲသူလိုက်နေခိုင်းတာဆက်တိုက်နေခိုင်းတာဒီ black sea အကြီးကြီးတဲ့အထိနေခိုင်းတာပါblack sea ကြည့်ပြီဆိုရင်ဒါကြားလိုက်မယ်ဒါပေမဲ့သူကနေခိုင်းထားအောင်မယ်ဆက်တိုက်နေခိုင်းထားမယ်ရသူနေခိုင်းပြီးသားကျွန်တော်လှော်လိုက်တာပေါ့နော်နောက်သူပြန်နေခိုင်းမယ်ဆက်တိုက်ရမ်းအဲ့လိုပဲဆက်တိုက်3-4ခါလုံး5ခါလုံးလောက်လိုက်ရပြီပါ